ฉะนั้นมีมาพัฒนามาแต่มาทำไมยังเนี่ยมาแบบพี่ๆมองปอกใจสุดเลยตู้เดียวเย่ตู้เย่ทำไมยังเนี่ยมาสกาลีตงโกงโก้ฉะนั้นมาตามพี่บาร์เลยตัวบาร์มีอาคีย์ยาวมีบาร์มีอาสกายะมาเอ็มเนี่ยเตะชีไอ้ตงโกงเนี่ยตู้บัวเตะดาวโก้ survival of the fittest ดอกกาจีมาตู้ยัดดีเลยสุดส่งเพียเช่ขันยูเจ้ตู้เล่าเดินลงงานบ่มาเปล่าที่ไซเวนซาบิโร่ตู้เล่าเดินลงงานบ่มาตู้เปล่าที่เอาเมียเอาเล่าเลยสุราดาวกูตู้ไอ้ของไซบีเล่าบาร์เลยฉะนั้นตาตานาพิวเจ้แม่พี่พี่ยิ่งมีเล่างานกูเล่าดาวไปพี่พี่ตอนนี้อะไรมาทายบีเล่าเนื้อหรอมาอย่างตอนนี้คนนี้ที่จะเทจรอลาทายเนี่ยพี่จะเข้ามาจันเนี่ยมาพยาชิกูจะเอาเนี่ยพัตเตอร์เอาซาตินีวันลานาทาวเนี่ยจันเนี่ยมาตะช้าเล่างานเล่าเองตะช้าเล่างานเล่าเดอายาก็รอโจทย์ยังมุขเชตัวเมื่อพยาธิเกณฑ์นกบัดยารอพยาธิเกณฑ์จังหวะตีบุบเจอเลยพยาธิเกณฑ์เกิดเนี่ยจังหวะนี้กูแต่นี่คนนี้ตีเอามาลาทายน้าทองปีรอจันเนี่ยเอามากูเล่าเช่นเนี่ยยาโรคายเอายาวเล่าเดชสุเกตโตจันรอบาพิเลสรอกว่าหาเจ็บเพี้ยนอาจารย์มุลจันรอตมาจันจางกันเลยบ่าวลาเลสรอบ่าวปาเลสรอจันรอนกบัดยารอกูขันยูปีเด็กขามาขันยูเนี่ยยากูเล็ดด้วยจ้าจันรอพยามีรอแต่เช่นเนี่ยขามามิมิโรกว่าแต่ตามาเล่าเนี่ยอะไรเล่างานสองดาเดียมามิมิโรพยาธิเขียนพอพยาธิอะไรก้าวหนีเมงลาพยาธิเขียนมิมิอาเช่นเจ้าหญิงอะไรกูตัวเอ๋ยบีโรจันรู้เด็กไอ้ยาอุตัยบีโรรู้เด็กไอ้ยาเรียแต่กบาลงมาจันรับเชื่อปอดตัวบีเชื่อได้ด้วยจังกูเอ็นจีโอเพื่อรีที่ชูวอลเวชเพื่อรีสายชีพเนี่ยตาดานาเพื่อสิริยาบาดายเนี่ยเนี่ยจันรู้อัตินอร์ยานี่รู้เด็กเล่างานอภิเษกลุงมวยเล่างานดีเดียมาครียานี่ภาษาสุจารีตั้งจวดตัดเทียภาษาเนี่ยก้าวขันเนี่ยพี่รู้ไอ้เซบูดพูดเนี่ยลุงมวยลงงานเนี่ยเล่าอย่างเนี่ยประตูเย่ปูนองกูเทียนชาเลยสิหรอท้าวอาพยานเย่ปูนองกูมีมีรู้เล่าแต่ลงงานนี่บ่เทียนชาบีตัวอะไรจ้ะด้วยอ่ะจ้ะเราเนี่ยมันเองเอาลาเร่ตามาบิวเสียรีเลยสิบาร์เทียนมาจ้ะเราจัดเซนซีเดียพี่รู้ตัวนี้ตัวเส้นพี่เอาเลยตัวเรศกูนอรู้อุปยารู้อุตาลารู้ตัวรู้ดีเย่เล่าสองเจ็ดเดียมาเลยจ้ะเราจีเจ้าข้ามาไม่เอ็มเนี่ยเล่าจ้ะพี่เรียกข้ามาจ้ะเราตัวเสียอยู่แล้วตั้งกูแรงอะไรเนี่ยมาสามเจ้าผู้ยาวลาเรมีบางอย่างสกายะสุดท้ายไม่ตู้มันตีเลยเจ้าหน้ากูตู้ตีเลยลูรีเนี่ยมีเลยตู้ยังมาแต่งมาฟิลิปแคริสวาชีเลยฟิลิปแคริยาเลยมันเด็กเราเสียอยู่ได้ตอนนี้ยังยาวเลยจอห์นแคริยาจากอินเดียนี่บอกจ้าตาหน้าพี่ด้วยมันมาบีมาฟิลิปแคริตู้ตาของจันทร์ท้าบีจ้าตาหน้าพี่นี่เลยเช่นกันแล้วพี่ด้วยตู้ก็เลยต้องมาจันทร์สาวกูตัวพิจูนี่ตู้ก็บางกูสาวนี่แล้วสําอินเดียนี่ลามะซาบงนี่เตปงนี่สักกูตัวสาวอะไรเฉยมาเสียจัดเสียยาวลาบีจ้าตู้ก็เลยตัวเอพบีจ้ฟิลิปแคริยาเลยตัวอันดูตมาจันน่ะพี่อันเนี่ยเสียอยู่ด้านเลยประมาสาวกตัวลีลายเนี่ยเราไปดูรับพี่อันมีรถลงจ้าฉะนั้นเราพี่อันจริงเนี่ยยามามีดีลงงานมาสู้มีดีอายามาสู้กูก้ากูทูกูท่าอินโฟเมชันเนี่ยมาอยู่บุกูก้าติดยานเนี่ยที่กูเล่าได้ลงงานสองได้ปอมาโนเลสีบุหุตูได้เจ็บยานเนี่ยอุตส่าห์ฉะนั้นมาเล่าเองกูเล่าได้มีดีลงงานมาสู้กูเองเอาไม่ทันสู้เช่นนี้ดาวมากูเองเอาไม่ทันสู้มาสิเนี่ยตายตมีดีบาลงนี่จ้าเลยกูมีบ้างอะพาลูกนี่จ้าเลยสุราโก้ผู้พาริยาพาลูกแค่จ้าเลยนารู้ยังเต้นหรอฮะพาลูกที่ถูดองแกพี่เนี่ยป้องพาลูกจ้าแกจ้ากูจันนรเนรีมาบ้าแค่พี่เลยสุราเนี่ยป้องจันนรเต้นหรอถูดองท่านะเนี่ยป้องเตียงหาเสียจ่อที่เอาช่วยเลยที่เอาเช่าเสกคนเสียชีวิตแต่ไอ้แม่เล็กตะขาเลยจ้าเราอกูมาทั่วปอลาเร่ลูดูอู้จ้าแม่พี่พี่เพื่อนซีดูอู้จ้าแม่พี่พี่เต้นหรอจันนรเวียนลาเร่ขามาไอ้เต้นหรอมาพอพี่อ๋อตัวเรียกชีกันมามามุดีพี่อ๋อจันนรเต้นอริยาเกวียพี่อ๋อเด็กเองเนี่ยป้องที่ยังงานเนี่ยชูดาวท่าเรียกโบเบสินเซตียาไอ้เต้นอริยาพี่อ๋อโบเบสินเซตียามีดาวจุริยาไอ้เต้นอริยาเพื่อทวีพี่อ๋อแต่ช้าเนี่ยงว่าเต้นอริยาชูดาวพี่อ๋อไอ้เต้นอริยาเขาเนี่ยมาบดูเอาเวลาเลยสิรอป้ามาทำไมจะไม่ชีพเนี่ยกูพันกูน้าเลยพี่อ๋อพี่อ๋อนี่เลยดูเรียสกานเนี่ยเราเดี๋ยวจะเต้นอริยาเกวียพี่อ๋อเนี่ยมาจะปูนี่จันนรด้วยอย่างครั้งเต้นอริยากองสีเนี่ยถ้าจะไม่รู้จันนรพี่มีนี่นะอาเต็นอ๋อฮะมิมิรู้เออาเต็นอ๋อตาดนาพิวเรศยาเรกาพิวโลกวาเรจาวยาเรกาสิงเกสิงเกลูเดคามาสีเนี่ยสนิทเนี่ยสนิทจานเนี่ยลูกบ้านคอมดี้เพื่อซีเอียจานลูกบ้านถ้าจะไม่รู้จานรบบาพิลาเลสรอดีมาเอ้ยมันเนี่ยลูกจ่าเร่เอเซคามีลูกจ่าเร่ปอมาท่าพิวน้อเอ้ยเนี่ยลูกไม่ยาวูลูกชาพิวลูกเนี่ยมาดานเนี่ยโตเตตลูกจานรบเต็นอ๋อเย่ลูกงั้นสงดาริยาเลยตะคาลาเลดีปุ่งซามันตะคาลาเลดีปุ่งซามันผิดตามหมดวินัยสิ้นปัวพี่รออกุสุนดีเต็นเอาสุนในงานญาติจะช้าในงานที่ตาธนาพิวเลยสระกูเตนียาเนี่ยท่ายอยู่เนี่ยหมดยาวเตนียามาจันทร์ตัวพี่พิวเราจันทร์ตัว
တွေ့ရပါတယ်ဒါကြောင့်ကျွန်တော်ရဲ့ physics ရဲ့သဘောတရားမှလည်းဒီတိုင်းပါပဲကျွန်တော်ကရူပဗေဒရဲ့သဘောတရားမှလူတစ်ယောက်ကအလုတ်ဘလောက်ပဲလှုပ်လှုပ်ချွေးပဲဘလောက်ပြန်ပြန်ပစ္စည်းတစ်ခုဘလောက်ပဲတွန်းတွန်းမရွေ့သေးဘူးကာလပတ်လုံးသူကအလုတ်မဟုတ်ဘူးတဲ့ဒါကြောင့်ကျွန်တော်တို့ဒီခေတ်တင်မှာပါ data တွေနဲ့စကားပြောလာအတင်းတော်တခုထူထောင်နေဟလာအတင်းတော်မှာကျွန်တော်ပြောင်းလဲတဲ့လူတွေရှိလာတာပြောင်းလဲတဲ့လူတွေဘလောက်များလာသလဲအတင်းတော်မှာအစီစဉ်တွေဘလောက်ထိတိုးတက်လာသလဲဒီတဲ့ကမှာအတင်းတော်မှာဆက်ကတ်တဲ့လူတွေဘလောက်ထိပေါ်လာသလဲအတင်းတော်မှာပါဝင်ပြီးလှူဒန်းတဲ့လူတွေကဘလောက်ထိများလာသူကဘာဖြစ်လာဆိုတော့ကနန်းနဲ့စကားပြောသလိုတစ်ဖက်ကလည်းဆက်ကတ်မှုနဲ့စကားပြောလာဆက်ကတ်မှုမရှိလာရင်ကနန်းမတိုးလာသလိုကနန်းမတိုးလာရင်လည်းကျွန်တော်ဆက်ကတ်မှုမရှိဘူးဖြစ်တဲ့အတွက်ဒီခေတ်ဒီအခြေအနေတွေမှာကျွန်တော်တို့ကနော်ဘလောက်ပဲကျွန်တော်တို့လောက်ပါတယ်လို့ပြောပြောရွေ့သွားတဲ့အခြေအနေမျိုးတစ်ခုမဟုတ်တစ်ခုလက်စုပ်လိုက်ကိုက်ကင်ပြနိုင်တဲ့အခြေအနေတစ်ခုကိုမရဘူးဆိုရင်မပေါ်လွင်တာဖြစ်တဲ့တကြောင်သာသနာပြုဆရာတွေကဒီလိုမျိုးကျွန်တော်နိုင်ငံတိုင်းနိုင်ငံတိုင်းမှာသွားပြီးအရင်တော့သာသနာပြုကြတယ်ဆိုတဲ့သဘောတဘာဝမှာလဲ to be ဆိုတဲ့အစားကိုကျွန်တော် to become ဆိုတာပြောချင်တာကျွန်တော်အခုကျွန်တော်ဖြစ်တည်မှုကကျွန်တော်ចောင်းသားပဲဒါပေမဲ့ဒီចောင်းသားတယောက်ဖြစ်တဲ့ဥစ္စာတနေ့ကျရင်ငါចောင်းသားနေပြီးတော့ဘာဖြစ်လာမလဲចောင်းသားနေပြီးတော့ငါဥပ္ပရေပညာရှင်ဖြစ်ចောင်းသားနေပြီးတော့ဥပ္ပရေပညာရှင်ဖြစ်လာမလားမိဘတွေကလည်းငါတို့အခုအတင်းတော်မှာငါတို့ဆက်ကတ်တယ်အဲ့တော့မှငါတို့ပါဝင်နေအခုလက်ရှိအခြေအနေမှာငါဒီလိုယာရီယူထားတယ်ဒီလိုထိုင်နေတဲ့အနေအထားတွေငါရှိတယ်နောက်တစ်နှစ်နှစ်နှစ်မှာအသင်းတော်မှာပါဝင်ပြီးတော့ငါလှုပ်ရှားတဲ့ဌာနတွေထဲမှာခေါင်းဆောင်ဖြစ်ငါရောက်လှုပ်ဖို့ရန်အတွက်ငါရည်ရွယ်ချက်ရှိတယ်ဆိုတော့ဖြစ်လာဖို့ရန်ဆိုတဲ့ရည်ရွယ်ချက်ကအင်မတန်မှမျှော်မှန်းချက်ကအင်မတန်မှအရေးကြီးပါဒါကြောင့်မလို့ကျွန်တော်သာသနာပြုဆရာတွေကဆရာယူရတန်ကိုယ်တိုင်ကလည်းသူဒီမှာသာသနာလာပြုတာသူတယောက်တည်းလှုပ်တာမဟုတ်ဘူးသူကဘဒုအကူညီယူလဲဆိုတော့ဖိလစ်ပြအကူညီယူတယ်ဖိလစ်ကယ်ရီအကူညီယူတယ်ဖိလစ်ကယ်ရီအကူညီယူပြီးတော့ဖိလစ်ကယ်ရီကဗမာလိုလဲရနေပြီသူ့မိန်းမလည်းဗမာလိုရနေပြီပြီးတဲ့အခါမှာသူ့အကူညီယူပြီးတော့သူကတစ်စစ်ချင်းဘယ်အဆင့်ထိသွားလဲဆိုတော့တမန်ကျမ်းစာကိုဖိလစ်ကယ်ရီကအရင်ဒီဟောပေါ့လေဒီအမရပူရမှာသူကသွားပြီးတော့ဘယင်းနေဘယင်းရှိမှာသွားပြီးတော့သူကပါမေးရတယ်ဘာကြောင့်ဆိုတော့သူကဆေးကုတဲ့လူသာသနာပြုဆရာဆိုပေမဲ့သူကဆေးပညာနဲ့လုပ်တဲ့အတွက်ကြောင့်မလို့နေပြည်တော်မှာသွားပြီးတော့အမရပူရမှာသွားပြီးတော့ဘယင်းရှိမှာသွားပြီးတော့သူကဆေးပညာနဲ့ပတ်သက်ပြီးတော့ဒါပြောပြရပါလေကုသပေးတဲ့အပိုင်းတော့ပညာရအနေနဲ့သွားပြီးတော့တမားတော်အနေနဲ့သူကလှုပ်တဲ့ခါမှာအဝင်ထွက်ရှိတယ်။အဲ့ဒီအဝင်ထွက်ကိုအဲ့ဒီအဝင်ထွက်ကိုကျွန်တော်တို့စောင့်ပြီးတော့သူကလည်းဘာလုပ်လဲဆိုတော့ဂျက်ဆင်ကလည်းဘာဖြစ်လဲဆိုတော့ဒီသူ့ရဲ့တမားကျန်းစာကိုနော်ကျင်နာဖို့ရအတွက်တရားဟောတမားကျန်းစာမဟုတ်ဒီဟောပြောတဲ့နော်ဘုရားသခင်ရဲ့အကြောင်းကိုလွတ်လွတ်လပ်လပ်နဲ့ဟောပြောနိုင်ဖို့အတွက်ဘယင်ကိုရှောက်ပြီးတော့အဲသွားနိုင်ဖို့ရအတွက်ဘဒူနဲ့သွားလဲဆိုတော့ဖိလစ်ကရီနဲ့သွားရတယ်။ဒါတွေကနောက်ပိုင်းနေမှာပေါ့လေ။အဲ့တော့ကျွန်တော်တို့ကတာသနာပြုတဲ့အခါမှာတယောက်တည်းလှုပ်လို့မရဘူး။အသင်းတော်မှာရှိတဲ့ကော်မတီတယောက်တည်းတစ်ဖွဲ့တည်းလှုပ်လို့မရဘူး။တင်းဥစရာတစ်ပါးတည်းလှုပ်လို့မရဘူး။မှုတော်ဆောင်တွေပဲလှုပ်လို့မရဘူး။အသင်းသူအသင်းသားတွေကအားလုံးဝိုင်းလုံးမှရ။အသင်းတော်ရဲ့ program ရှိရင်အသင်းတော်ရဲ့ program ထဲမှာတချို့တွေကပါဝင်ပြီးတော့လှုပ်ရှားတဲ့လူတွေရှိတယ်လို့။အသင်းတော်ရဲ့ program မှာကိုမပါဝင်နိုင်ပေမဲ့ကိုလှုပ်တဲ့လုပ်ငန်းခွင်ထဲမှာကိုယ်နဲ့ဆက်ဆိုင်တဲ့လူတွေကိုသာသနာပြုတဲ့လုပ်ငန်းမှာလိုအပ်မှုရှိလာမယ်ဆိုရင်အသင်းတော်ရဲ့အကူအညီပဲယူယူကိုယ်နဲ့ဆက်ဆိုင်တဲ့လူတွေရဲ့အကူအညီပဲယူယူမိမိတို့ကိုယ်တိုင်ကနေပြော့သာသနာပြုတဲ့လုပ်ငန်းမျိုးကိုဦးစီးဦးဆောင်တဲ့ကိုယ်ကွင်းကိုယ်ကွင်းကိုယ်ကွင်းမှာကိုယ်မလုပ်သေးတဲ့ကာလပတ်လုံးအသင်းတော်ဟာအသင်းတော်ကလုပ်တဲ့လုပ်ငန်းတစ်ခုတည်းပဲတနေရာတည်းပဲဒီလူတစုတည်းပဲကျွန်တော်ဖြစ်သွားလိမ့်။ဒါကြောင့်အသင်းတော်မှာလာပြီးတော့နေကြတာလာထိုင်ကြတာမှန်တယ်ထဖို့လို့ဒီမှာကျွန်တော်ဟေရှာယအနာဂတ်ဒီရှားမှာဗာပြောလဲဆိုတော့ဟေရှာယကသူကအပိုင်းနဲ့မျိုးမျိုးရှိဟေရှာယကဒီဟောပေါ့လေသူဘယင်နေနဲ့သူကဆက်ဆက်မှုရှိတယ်ပြီးတော့သူကဣသရေလမျိုးတွေရဲ့ဘယင်နေအုပ်ချုပ်တဲ့အခါမှာလဲသူကတည်ရှိခဲ့တယ်ဣသရေလလူမျိုးတွေကဖျားပုံမှာစော်ကားမော်ကားလုပ်ပြီးတော့ဗိမာန်တော်မှာသွားပြီးတော့တစ်ဖက်ကလည်းဗာပြောဆိုတော့ဖျားသခင်ကောင်းပါတယ်ဆိုပြီးတော့သူတို့အဖြစ်တွေဝင်ချကျွန်တော်တို့ရအပြစ်သားဖြစ်ပါတယ်အကောင်နေပူဇော်ပတ်တာစိတ်ထဲရတော့ဘာဖြစ်လို့ဆိုတော့ဘုရားသခင်မှာလက်ကတော့အသွေးတွေနဲ့ပေတယ်ဒါပေမဲ့စိတ်ထဲရနေပြီးတော့ဘာဖြစ်လဲလူတွေခွင့်မလွတ်နိုင်ဘူးတီးမခံနိုင်ဘူးလူတွေပေါ်မှာအမျိုးမျိုးထားတဲ့အရာတွေနဲ့ဘုရားကိုပန့်ပိုးနေတယ်ကူညီနေတယ်ဘုရားပေါ်မှာကျွန်တော်တို့စစ်ခိုးနေတာကိုဟေရှာယကမကြိုက်ဘူးဘုရားကိုလည်းစော်ကားတဲ့အပိုင်းတွေတချို့ရှိတဲ့အတွက်ကြောင့်ဒါကြောင့်မလို့သူတို့ကဘာဖြစ်လို့လူမျိုးတွေကသူ့ကိုတော့ဖမ်းခေါ်သွားပြီးတော့ဒီဣသရေလလူမျိုးတွေရဲ့နော်နိုင်ငံကြီးယူရနိုင်ငံကြီးပြောခေါင်းဆောင်တွေတချို့တကယ် specialist တွေဆေးပညာရှင်တွေနော်ဘာသာရေးသမားတွေကိုဟိုးဘာဘူးလုံခေါ်သွားပြီးတော့ခေါင်းဆောင်တော်များထောင်နဲ့တောင်းနဲ့လူတော့ခေါ်သွားပြီးတော့အဲ့ဒီမှာဂျုံဖြစ်ကိုခေါ်သွားတာဣသရေလလူမျိုးတစ်မျိုးလုံးခေါ်သွားတာမဟုတ်ဘူးတော်တော်များများ
ตัดได้ลูกนี่จ้วงจินในลูกนี่ตะคายขอตั๋วได้เพียงตะชู่เลยจ้วงผิดโกเจนเราบาบุลงขอตั๋วได้อีรักโกเจนเราขอตั๋วได้ปีในคามาไอ้มาอีเดลันลูกนี่จ้วงขันเนี่ยดังแม้จ้วงขันเนี่ยไปแม้ดีบาบุลงเนี่ยบะเย็นก็เนาะณีบุกก็ณีซาตัวบาบิแฟผิดดิบาเวผิดๆตัวอุบดิเลยจ้วงจินในเรื่องจ้องดียูดันหลูမျိုးတွေကိုတောင်းတောင်းနှိပ်စက်တဲ့အပိုင်းထက်ပန့်ပိုးတဲ့အပိုင်းတွေဒါတွေလည်းပန်လာရပြန်နောက်ဆုံးနောက်အချိန်ကျတော့ဒီဘာဘူးလုံကိုပန်းရှန်းကပြန်ပြီးတော့တိမ့်ပိုက်လိုက်တဲ့အခါမှာအဲ့ဒီအေးသေးလာလူမျိုးတွေကဘဒုလက်အောက်ကိုပြန်ရောက်ပြန်လာဆိုတော့ပန်းရှန်းလူမျိုးတွေရဲ့အုတ်ချုံမှုအောက်ရောက်လာတဲ့အခါမှာပန်းရှန်းလူမျိုးတွေကတော့မင်းတို့ဘာဘူးလုံကမနေနဲ့တော့မင်းတို့နိုင်ငံကမင်းတို့ပြန်ကြတော့ဘာဘူးလုံလူမျိုးတွေကဘာဘူးလုံဘယင်တွေကလည်းအေးသေးလာလူမျိုးတွေရဲ့နန်းတော်ကနေယူထားတဲ့နော်ဗိမာန်တော်ကယူထားတဲ့ပစ္စည်းကိရိယာတွေအကုန်လုံးတိမ့်ပိုက်ထားတာပြန်ပေးလိုက်သူကပို့ပြီးဖဲဖြစ်လာတယ်ပို့ပြီးတော့လွတ်လပ်မှုတွေတဆင့်ဆင့်အရင်တုန်းကတော့ဣသရေလလူမျိုးတွေကဘုရားကိုစော်ကားတဲ့အတွက်ကြောင့်ကြုံခံရတယ်လို့သူတို့မြင်နေပေမဲ့တစ်ချိန်ကျတော့ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာဟာအဲ့ဒီကြုံပြုတ်တဲ့လူတွေစီကပဲပြန်ပြီးတော့ခံစားရရှိပြီးတော့เนาะဖြစ်တာကိုအဲ့ဒီဂုဏကျမ်းသာပါမင်းတို့ထကြလောတဲ့မင်းတို့အချိန်ရောက်လာပြီတဲ့အရင်တုန်းကတော့မင်းတို့ကြုံခံနေရတယ်တဲ့ဘာလို့လဲလက်မှာကြုံခံနေရတယ်အခုပါရှန်အီရန်ကဟလာစိုင်းရပること့စ်ကမင်းတို့နိုင်သွားတဲ့အတွက်ကြောင့်မလို့ဒီဘာဘလုံနိုင်တဲ့အတွက်ကြောင့်မင်းတို့ကကျွန်နောက်တစ်ခုဖြစ်နေပေမဲ့မင်းတို့ကိုသူကကျွန်ဖြစ်ထားတာမဟုတ်ဘူးသူတို့ကိုမင်းတို့ကိုမင်းတို့နိုင်ငံဖြစ်ပြန်သွားပြီးတော့မင်းတို့နိုင်ငံတိုးတက်ဖို့ရန်အတွက်မင်းတို့ရဲ့သာသနာတိုးတက်ဖို့ရန်လုပ်ဆိုတဲ့အခြေအနေထိဘုရားသခင်က Persian လူမျိုးရဲ့ Cyrus ကိုခါစိတ်နှလုံးသားပြောင်းလဲပြီးတော့ကျွန်ကနေပြီးတော့ကျွန်နေကိုပြုတဲ့သခင်တွေကိုပင်လင်ဘုရားသခင်ရဲ့စိတ်နှလုံးသားပြောင်းလဲပြီးတော့ဣသရေလလူမျိုးတွေကိုကောင်းစားအောင်ပြန်ပြီးလုပ်တဲ့အနေမှာမင်းတို့ထိုင်မနေကြနဲ့အခုကျွန်တော်တို့တခါလေကျတော့ဘာဖြစ်လာဒါမှမဟုတ်ကျွန်တော်ဘီလီဂရီဟန်ပြောတာအဲ့ဒါပဲ1960ကျော်လောက်မှာကျွန်တော်အရင်တော့အမေရိကန်မှာဘာဖြစ်လဲဆိုတော့နော်ဒီမကောင်းတဲ့ဟစ်ပီတွေယစ်ပီတွေမကောင်းတဲ့လူတွေလှုပ်ရှားနေတဲ့ဥစ္စာတော်တော်များများအဲ့ဒီအချိန်မှာဖြစ်လာအဲ့ဒီမတိုင်ခင်ကအမေရိကန်လူမျိုးတွေကတကယ်နော်ရှင်ဘွားနေပြီးတော့နော်ပြီးတဲ့အခါမှာကျတိုးတက်ကြီးပွားအောင်သူတို့လှုပ်တဲ့အချိန်မှာဖျားသိအောင်သူတို့အားကိုးကြတယ်ဒါပေမဲ့မြင့်မားလာတဲ့အခါမှာချမ်းသာလာတဲ့အခါမှာကြွယ်ဝလာတဲ့အခါမှာဖျားသခင်ကိုမေ့သွားတယ်ဘုရားသခင်လည်းမရှိတော့ဘူးဖြစ်လာပြီးတော့တားရတပီးတွေကလည်းပျက်စီးမှုနဲ့အမျိုးမျိုးဖြစ်တဲ့အခါမှာ big great billy green ကပါအားလုံး back to the bible မင်းတို့အားလုံးဘုရားသခင်စီပြန်သွားမင်းတို့တိုးတက်မှုဟာဘုရားသခင်ကြောင့်တိုးတက်တဲ့ဥစ္စာဘာဖြစ်လို့ဘုရားသခင်ကိုမေ့လဲမင်းတို့တိုင်းနိုင်ငံအရင်တော့ဒီလောက်ထိမတိုးတက်ဘူး1980လောက်မှာအင်္ဂလန်စတိုးတက်တဲ့ချိန်မှာအမေရိကဘာမှမရှိသေးဘူးအဲ့ဒီနောက်ပိုင်းမှာဟလာ civilization ဖြစ်လာတဲ့ဥစ္စာဘုရားသခင်ဂျေဇုကြောင့်ဖြစ်တာကိုဘာဖြစ်လို့မင်းတို့ဘုရားသခင်ရဲ့ဂျေဇုကိုမေ့ပြီးလောက်ကြလဲထိုနည်းတူပဲကျွန်တော်ဘာဘူးလို့လူမျိုးတွေကနော်ဘာဘူးလုံးမှာကြုံခံနေရတဲ့ဣသိလာလူမျိုးတွေကအဲ့ဒီမှာထိုင်နှက်ပြီးတော့ကောင်းကောင်းမွန်မွန်နဲ့ကြုံခံနေဘဝနေပြီးတော့တက်တက်တာတာဖြစ်တဲ့အခါမှာဘုရားသခင်ကိုဘာဘူးလဲဆိုတော့ထပ်ပြီးတော့မေ့ပြီးတော့အခြားတစ်ပါးသောနေရာမှာပျော်မွေ့နေတဲ့အချိန်ကာလမှာပါရှန်လူမျိုးတွေအားဖြင့်နော်စိုင်းရပ်စ်အားဖြင့်သူတို့သူ့နိုင်ငံသူပြန်နှစ်ထုတ်ပြီးတော့ကိုယ်နိုင်ငံရဲ့တိုးတက်မှုကိုလုပ်ဖို့ဒါပဲဂျက်ဆင်တို့လာတယ်ဖိလစ်ကယ်ရီတို့လာတယ်နောက်ပိုင်းမှာကျွန်တော်တို့တန်တရာဘူးဆရာတွေကျွန်တော်တိုင်းပြည်ကိုလာတယ်ကျွန်တော်တို့ကလက်ဝေခံအနေနဲ့เนาะလက်ဝေခံအနေနဲ့ငါတို့နိုင်ငံကိုတာတရာလာပြုတဲ့အမေရိကန်တွေတော်တယ်เนาะဗြိတိရှားတွေတော်တယ်သူတို့ကငါတို့ကဖျားပဲသူတို့ကငါတို့ကကိုးကွယ်ရလို့ကျွန်တော်တတ်မှတ်နေကြတာမဟုတ်ကျွန်တော်တို့တာတရာလဲ96လောက်ကနေစိုက်ပြီးတော့တာတရာဘူးဆရာတွေနိုင်ငံတော်ကနေပြီးတော့အကုန်လုံးလက်မခံတော့ဘဲနဲ့သူ့တိုင်းပြည်သူပြန်သွားတဲ့ခါမှာကိုးတာတရာကိုကိုထူထောင်ရတယ်နိုင်ငံညာပတ်ဆောင်ကိုကျွန်တော်မမက်ကြတော့ဘူးကိုးရဲ့ကိုးပြည်တွင်းမှာကိုပြည်တွင်ပတ်စံနဲ့ကိုလုတ်တဲ့အခါမှာကျတော့နိုင်ငံညာဆောက်တဲ့အဆောက်အဦတွေတာသနာပြုဆရာတွေဆောက်တဲ့အဆောက်အဦအပြင်ကျွန်တော်တို့ပတ်စံနဲ့ယဉ်တည်ပြီးတော့ဆောက်ထားတဲ့အတွက်ကြောင့်အခုမြန်မာနိုင်ငံမှာအသင်းတော်ပေါင်းကနှစ်ချင်းအသင်းတော်ပေါင်း 4,900 ကျော် 9,000 ကျန်တဲ့ဂိုင်းပေါင်းစုံနဲ့ပေါင်းရင်ကျတော့ 9,000 နီးပါးလောက်ရှိမြန်မာပြည်မှာခရီးယာဥယျာဉ်ပေါင်းကိုကျွန်တော်တို့တာမောင်60ကရိုးရိုးကျွန်တော်တို့အားလုံးလူကြီးတာမောင်60ကျော်ရှိပေမဲ့ခရီးယာဥယျာဉ်တကယ်အခုကျွန်တော်စစ်တန်းကတော့အတိအကျတော့မထွက်သေးပေမဲ့အရင်အဟောင်းမှာတော့တမုံ3တန်းလောက်ပဲ3တန်းကြော်ကြော်လောက်ပဲကျွန်တော်ခရိယံရှိတကယ်တမ်းကျွန်တော်3တန်းကြော်ကြော်လောက်ထဲမှာရှိသမျှ3တန်းမှာတမုံ60တန်းမှာ3တန်းလောက်ရှိနေတဲ့ဥစ္စာအသိတော်ကအပား50ဘလောက်ရှိရှိကျွန်တော်တို့တိုးတက်မှုရွေ့သွားတဲ့နှုံးကတစ်နှစ်လာရင်လည်းအဲ့ဒီ3တန်းပဲနောက်တစ်နှစ်လာလည်း3-4တန်းပဲလူကြီးရဲ့ဘလောက်တိုးပွားတိုးပွားလူကြီးဘလောက်မွေးမွေးခရိယံရဲ့ record မှာဒီအတိုင်းပဲဖြစ်နေတယ်ဆိုရင်ကျွန်တော်တို့ရဲ့သာသနာပြုခြင်းလာပြီးတော့သာသနာပြုသွားတဲ့လူတွေရဲ့ရည်ရွယ်ချက်ဥတီချက်ကရွေ့သွားစေဖို့ထဖို့လင်းဖို့လှုပ်ဖို့ဆိုတဲ့အရာမှာကျွန်တော်ကြံရင်ခဲ့တယ်လို့ဣသေလလူမျိုးတွေကလည်းဘုရားသခင်ကမင်းတို့တိုင်းပြည်ကိုမင်းတို့ပြန်ကြပြီးတဲ့အခါမှာမင်းတို့တိုင်းပြည်ရဲ့တိုးတက်မှုသူများတွေရဲ့အတွေ့အကြုံတွေ
ตุยานในงามาจวงคันเนี่ยด้วยจงเนี่ยไม่รู้ไตมีโตเตียงหลุดตโลจวงคันเนี่ยเฉิงกาลามาพญาทခင်ก็งาไม่รู้ปะเรนมัยลักษณะฤก้าวหมู่ปิ่ดเรอุษาฤอาภิเมนูไตมีโตเปลี่ยนมีลุกจาบาลูပြောเรคามาตะชู่เลจั่นเกยแค่เรตะชู่เลเปลี่ยนญาราชีอ๋อだจังมรุเจนเราดีเนี่ยมาอลินဆိုရက်ထပြီးတော့လင်းဖို့ဆိုတာအင်မတန်မှခက်ခုနကျွန်တော်တမန်ကျမ်းစာမှာဖတ်သွားတဲ့အခါမှာကျွန်တော်တို့ကเนาะကျွန်တော်ရဲ့အလင်းဟာတောင်ပေါ်မှာတည်တဲ့အလင်းဖြစ်ဖို့ကျွန်တော်တို့တောင်ပေါ်မှာဟလာရှိတဲ့အလင်းဟာတစ်မျိုးလုံးကိုကျွန်တော်အလင်းပေးနိုင်တယ်အဲ့ဒီအလင်းကိုကျွန်တော်ကတောင်းနဲ့အုပ်ထားမယ်တောင်းစရမ်းနဲ့အုပ်မယ်ဆိုရင်เนาะကြည်ကြည်ပြတ်ပြတ်နဲ့ကျွန်တော်နေရာတွေမရောက်ဘူးဒါကြောင့်မလို့ကျွန်တော်ဒီအသင်းတော်အနေနဲ့ကျွန်တော်အားရပါတယ်ကိုရဲ့အသင်းတော်ဖြစ်နေပေမဲ့ကိုအသင်းသူအသင်းသားတွေခွန်အားရှိဖို့ပြည့်တဲ့အခါမှာကျတော့ကိုယ်အသင်းတော်ရဲ့ပတ်ဝန်းကျင်မှာရှိနေကြတဲ့ခရိယာမိသားစုတွေ၊ကျန်တဲ့အသင်းတော်မှာရှိနေကြတဲ့မိသားစုတွေလည်းဒီအသင်းတော်မှာလာပြီးတော့ကျမ်းစာတွေသင်မယ်။ပြည့်တဲ့အခါမှာမိထာရဖွဲ့ပြီးပါဝင်မှုရာကိုယ်အသင်းသူအသင်းသားများရဲ့တိုးတက်ဖို့ကိုယ်အသင်းသူအသင်းသားရဲ့အိမ်တော်မိသားစုတွေရဲ့ဖွံ့ဖြိုးဖို့အတွက်ဘုံညေရဲ့အရာတော်၎င်းကျန်တဲ့အပိုင်းအရာဖွံ့ဖြိုးဖို့လုပ်တဲ့အပြင်ကျန်တဲ့အသင်းတော်များမှာရှိနေတဲ့ကျန်တဲ့မိသားစုများအတွက်ပါကျွန်တော်ဥတိုက်ပြီးလုပ်တယ်လို့အပြိုင်ထဲမှာလဲကျွန်တော်ဘယ်လောက်ထိကျွန်တော်လင်းအောင်လုပ်ရစားဟိုးရိုးရဲမှာကျွန်တော်ရိုးရဲနဲ့တစ်ဖြစ်တခြားနိုင်ငံကကူးကျင်ကူအောင်မယ်ရိုးရဲမှာလဲတကယ်တမ်းကျွန်တော်ဘာဖြစ်ဆိုတော့သာသနာပြုခွင့်ရံအတွက်စောင့်နေတဲ့လူတွေမျောလင့်နေတဲ့လူတွေအများကြီးရှိအဲ့ဒီ vision အလင်းဆိုတာကเนาะကျွန်တော်တို့ဒါကြောင့်မလို့လူတယောက်ကအမြင်မရှိဘူးเนาะယူပိုင်ယုံမရှိဘူးယူပိုင်ယုံဆိုတာကျွန်တော် thoughts ပဲ idea ပဲဒါမှမဟုတ်ကျွန်တော်အမြင်ပဲအဲ့တော့ဒီမှာဘာဖြစ်လဲအမြင်လင်းနေဆိုတာကျွန်တော်ကတော့ဒီလိုမြင်တယ်လို့ပတ်ဝန်းကျင်ရဲ့အလင်းမြင်တယ်လို့လူတစ်ယောက်ကအမြင်မရှိတဲ့လူဘယ်လိုပြောတုံးတယ်နော်အိုင်ဒီယာမရှိဘူးဘာအတွေးခေါ်မှမရှိဘူးဘာမျှော်လင့်ချက်မှမရှိဘူးကိုယ်အိမ်တော်မိသားစုအတွက်ကိုတိုးတက်ဖို့ရန်အတွက်မင်းမဘာအမြင်ရှိလဲမင်းသားသမီးတိုးတက်ဖို့ဘလောက်အမြင်ရှိလဲသားသမီးတွေလည်းကျွန်တော်ရဲ့ဘဝအတ္တမှာမိဘတွေကိုပြန်ပြီးလှုပ်ကြွေးဖို့ကိုယ့်ဘဝမှာကိုယ်အိမ်တော်ထူထောင်တဲ့အခါမှာအဲ့ကိုသာသနာလည်းမပြည့်စည်အောင်ကိုအိမ်အောင်လည်းမပြည့်စည်အောင်ပြီးတဲ့ခါမှာကိုသာသနာလည်းတိုးတက်အောင်ကိုရဲ့စီးပွားရေးလည်းတိုးတက်အောင်အဲ့ဒီအမြင်နဲ့တွောင်းအောင်လုပ်မဲ့လူတွေလို့တို့အသင်းတော်တိုင်းဟာတချို့အသင်းတော်ကဒီကိုအသင်းတော်လေးတစ်ခုတည်းနဲ့ပဲခြာလေလေနေရန်ကုန်မြို့ထဲမှာရှိတဲ့အခြားတော်တပည့်တော်စုတစ်သင်းတော်နှစ်သင်းတော်တောင်မှရှာဖွေလို့မရှိဒီအသင်းတော်အနေနဲ့ကျွန်တော်အားရတယ်ဆိုတာကိုရဲ့အသင်းတော်ရှိတဲ့တပည့်တော်စုရန်ကုန်မှာလည်းရှိတယ်နေရီမှာလည်းရှိတယ်တခြားနိုင်ငံမှာလည်းရှိတယ်။ဒါတွေဟာကျွန်တော်ပြောဆိုအမြင်ကျဲတဲ့အတွက်ကြောင့်။အသင်းသူအသင်းသားတွေအမြင်ကျဲတယ်၊တင်းဥစ္စာအမြင်ကျဲတယ်၊ကော်မတီအမြင်ကျဲတယ်၊ဒီကန်စီအမြင်ကျဲတယ်။ဒါမျိုးဖြစ်တယ်လို့ဒီဥစ္စာကဘယ်မှာသွားပြီးတော့ကျွန်တော်ထောက်ကွက်ကိုသွားတွေ့ရလဲဆိုတော့ပေတရုရဲ့ဘဝအတ္တပဲ။ပေတရုကသခင်ရှုကတနီယာရောက်တဲ့အခါမှာတမန်တော်တွေကိုပြောတယ်။တခြားလူတွေကတော့တဲ့။ငါ့ကိုဒီလိုမြင်တယ်တဲ့။နော်။ယောဟန်ဝင်စားတာတို့ဒါပြီးတော့အေလိယတပါးပါးနဲ့အေလိယပရောဖက်ဝင်စားတာတို့ပရောဖက်တပါးပါးနဲ့ဝင်ငါဟလာဟွာပေါ့လေဝင်စားတဲ့ဟိုဖျားပေါ့နော်ခရစ်တော်ငါ့ကိုအဲ့လိုပဲမြင်ကြတယ်တဲ့ဒါပေမဲ့မင်းတို့တမန်တော်တွေကငါ့ကိုဘယ်လိုမြင်လဲတဲ့ကျန်တဲ့လူတွေကငါ့ကိုအဲ့လိုမြင်တယ်တဲ့အဲ့ဒီခါမှာပေတရုကနော်ရှိမုန်ပေတရုကရှိမုန်ကဘာပြောလဲဆိုတော့သခင်ဟာတဲ့ဖျားသခင်ရဲ့နော်တပါးသီးတော်သားတော်ဖြစ်ပါတယ်နော်ဆိုတာကိုသူကဝန်ခံလိုက်တဲ့အတွက်ကြောင့်ဘာပြောလဲဆိုတော့မင်းရဲ့နှုတ်แท้မှာတဲ့မင်းပြောတဲ့စကားမဟုတ်ဘူးတဲ့ဖျားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကမင်းကိုပေါ်ပြတဲ့အတွက်ကြောင့်မလို့မင်းပြောခြင်းဖြစ်တယ်။ဒါကြောင့်လူဟာတစ်ခါလေကြတော့အမြင်မရှိဘူး။ဘာလို့အမြင်မရှိလဲ။ဖျားကိုမကိုးကွယ်ဘူး။ဖျားကိုအာမထောက်ဘူး။ဖျားကိုဆုမတောင်းဘူး။နှုတ်ကပါကျမ်းစာတော်မဖတ်ဘူး။ဖျားနဲ့ပတ်သက်တဲ့လုပ်ငန်းတွေမလုပ်ဘူး။ဖျားနဲ့ပတ်သက်တဲ့ခွန်အားပေးမယ့်အရာတွေရှိဦးမသွားဘူး။ကိုကအခြားသော idea တခြားသောလူတွေပြောတဲ့စကားအခြားသောမိဘများစကားရဆိုတော့မှန်တယ်ဘာစကားမေးမှလဲလူတွေကိုသွားမေးစီးပွားရေးဘယ်လောက်ရှိတယ်ပတ်စံဘယ်လောက်ရှိတယ်ငွေရောင်းဘယ်လိုလုပ်မလဲအတိုးချရင်ဘယ်လိုလုပ်မလဲငွေရင်းဘယ်လောက်တိုးတက်လာမလဲဒီစကားတွေပဲကျွန်တော်မေးနေပြီးတော့ဖျားသခင်အကြောင်းနဲ့ပတ်သက်တဲ့စကားတွေဖျားနဲ့ပတ်သက်တဲ့အတွေးခေါ်တွေအမြင်တွေယုံကြည်ခြင်းတွေကိုကျွန်တော်အာယုံမစိုက်ဘူးဆိုရင်သူ့ခေါင်းထဲမှာဘာမှမရှိတဲ့အတွေ့အကြုံသူ့ရဲ့အမြင် psychology ကဒါပဲသိစိတ်နဲ့မသိစိတ် conscious and unconscious မသိစိတ်ဆိုတာသိစိတ်ပုံမှာအခြေခံလဲလူရဲ့သိစိတ်ဆိုတာကိုဘာမှမလေ့လာတဲ့အရာဘာမှမမှတ်သားတဲ့အရာဘာမှမလေ့ကျင့်တဲ့အရာဘာမှမစဉ်းစားတဲ့အရာကိုအုံနောက်ထဲမှာအချိန်မီဘယ်တော့မှထွက်လာမှာမဟုတ်ဘူးတဲ့ဒါပေမဲ့ကိုအမြဲတမ်းလေ့လာတဲ့အရာအမြဲတမ်းနှုတ်ကပတ်ကျမ်းစာဖတ်တဲ့အမြဲတမ်းကျွန်တော်ကောင်းတာတွေလုပ်တဲ့အမြဲတမ်းကျွန်တော်တို့ကောင်းတဲ့အလေးထားတွေကိုပဲစဉ်းစားနေတဲ့လူဟာကြိုက်တဲ့ချိန်မှာကြိုက်တယ်လို့ခိုင်းလိုက်သူကောင်းတာပဲလုပ်သွားမှာဖြစ်ဒါကြောင့်မလို့ data မှာဘာဖြစ်လဲဆိုတော့ရဲဌာနမှာလည်းပုံရှိပြီးသားလူတယောက်ကဘာဖြစ်လာလဲဆိုတော့သူကောင်းလားမကောင်းလားဆိုတာ
เยธานามาตั้วพี่รอหล่าอสิทธิ์ขันอ่ะเลอ๋อตูหัวพ่อเลยดีมาดันอยู่ว่ะเลยเล่มหักเลยตั้วพี่ตูว่าตูรกองဖြစ်ပါတယ်ကောင်းมาเลยဆိုတော့เยထောက်ခံစားရက်ွက်ထောက်ခံစားอยู่ว่ะเลยဘာကြောင့်လဲဆိုတော့လူတယောက်ကောင်းမှုအရေးဟာตูလှုပ်ထားတဲ့အကြောင်းအရာတွေတဲမှာကောင်းတဲ့ဥစ္စာတွေလှုပ်ဖို့ရန်တကွက်ကလေးကိုตูကြည့်ပြီးတော့ကောင်းတဲ့ဥစ္စာကိုဟလာလှုပ်လားမလှုပ်လားဆိုတာမြင်တာနဲ့တပြိုင်တည်းမှာသူ့ကိုကျွန်တော်စဉ်းစားလို့ရတယ်လို့မျိုးပဲသခင်ယေရှုကပေတရုကိုဗာပြောလဲဆိုတာဟုတ်တယ်တဲ့မင်းနဲ့ပတ်သက်ပြီးတော့မင်းအတွေးခုံမှန်လို့မင်းရဲ့ယုံကြည်ချက်ထဲမှာဖခင်သခင်ကမင်းကိုပေါ်ပြတာအတွက်ကြောင့်မလို့မှန်ကန်တဲ့ယုံကြည်မှုမင်းရှိတဲ့အတွက်ကြောင့်မင်းရဲ့ကြောက်ပေါ်မှာငါအသိတော်ထူတော်မယ်လုပ်ငန်းတရရဲ့အောင်မြင်မှုကမတရားတဲ့လူကလှုပ်ဆောင်နေတယ်မကောင်းတဲ့လူကဥဆောင်နေတယ်ပြီးတဲ့အခါမှာမတမာတဲ့လူကဟလာကျွန်တော်တို့လုပ်ငန်းပေါ်မှာ project တွေချပြီးဆွဲနေအဲ့ဒီလုပ်ငန်းတစ်ခုကဘယ်တော့မှမတိုးတက်လာကိုရွေးဖို့ဆိုတဲ့ဥစ္စာတွားဖို့ဆိုတာလှမ်းဖို့ဆိုတာလေအဲ့လှမ်းတဲ့လူလှမ်းမဲ့နေရာနဲ့ပတ်သက်ပြီးတော့ကိုကအတွေးခေါ်ကောင်းမှုလိုတယ်ဖြောင့်မတ်ဖို့လိုတယ်မှန်ကန်မှုလိုတယ်သစ္စာရှိဖို့လိုတယ်ပြီးတဲ့အခါမှာကျွန်တော်အားလုံးမျှတအောင် balance လုပ်ဖို့လိုတယ် transparency ဆိုတဲ့ကားပွင့်ပွင့်လင်းလင်းပွင့်လင်းမြင်တောင်အောင်လုပ်တဲ့သဘောတရားတွေဒါရင်မရှိသေးတဲ့ကာလပတ်လုံးကျွန်တော်ဆက်သွားပြီးတော့လုပ်လို့မရတဲ့အတွက်ကြောင့်မလို့ကျွန်တော်တာသနာပြုတဲ့နေရာမှာလဲအင်မတန်မှဘာဖြစ်လာလဲဆိုတော့တာသနာပြုဆရာတွေကတစ္ဆာရှိတယ်မှန်ကန်စွာဖိလစ်ကယ်ရီဆိုဘယ်လောက်တနာဖို့ကောင်းလဲဆိုတော့เนาะဒါရှင်းကျွန်တော်ဒီနေ့ဦးနှောင်းနဲ့ပြောနေဦးနှောင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့ဦးနှောင်းဘာကြောင့်ဒီလိုဖြစ်လဲဆိုတာသူတို့ရဲ့ဆရာတွေကိုယ်တိုင်ဘယ်လောက်ထိဆက်ကပ်လာလဲဆိုတော့ဖိလစ်ကယ်ရီကအိမ်အောင်ရှိတယ်တားလေးလည်းရှိတယ်နောက်ပြီးတော့တမီးလည်းရှိတယ်သူကညို့ဟောပေါ့လေနေပြီးတော့သူသွားမယ်အဲ့မှာဂျက်ဆန်တို့သူ့ရဲ့ဝင်းထဲမှာနေတာနေခိုင်းတယ်ကြည့်မင်းတို့နေခဲ့ငါနေပြီးတော့သွားပြီးတော့ press တွေကငါပုံနှိပ်တိုက်ကငါအဖေကဟိုကနေပို့လိုက်တယ်အိန္ဒိယပို့တဲ့အတွက်ကြောင့်အဲ့ press တဲ့ခဲတွေကိုငါလာလှေအကြီးကြီးပုံမှာတည်ပြီးတော့ငါမိန်းမရဲ့နောက်ဆုံးသူ့မွေးတဲ့တမီးလေးတယောက်လည်းပါတယ်နောက်ပြီးတော့သူ့ကျွန်နေရောဝိုင်းလုပ်တဲ့လူတွေရောနောက်ပြီးတော့သူ့ထမင်းချက်ဟင်းချက်လူတွေရောအားလုံးပေါင်း6ယောက်9ယောက်10ယောက်နေပါတော့သူကနေပြီးတော့သူကတက်ပြီးတော့ဒီပုံနှိပ်နော် press ပေါ့ဒီ press ကလေးကိုဒီ press ကိုသူကဘာဖြစ်လဲဆိုတော့ဒီပုံနှိပ်ဥစ္စာဘယင်ကတောင်းတဲ့အတွက်ကြောင့်ဘယင်စီမှာသွားပြီးတော့သူကပေးမယ်ပြီးတော့တပြိုင်တည်းမှာလည်းကျန်းစာနှိပ်လို့ရအောင်သူလည်းတောင်းဆိုမှုတွေလုပ်မယ်အစားကြီးပြအဲ့ဒီမြင်ကွင်းနဲ့သူကဖန်တီးပြီးတော့ထက်ကိုတက်ဖို့ဓနုယူလဲကြောက်ဘာဖြစ်လဲဆိုတော့မုံတိုင်းကြပြီးတော့အဲ့လျာမြုပ်သွားအဲ့ဒီပုံမှာသူတယောက်သူနဲ့အချို့သောလူပဲရှင်ပြီးတော့ကျန်တဲ့လူတွေကသူ့ကလေးနှစ်ယောက်ကသူ့မိန်းမရောအဲ့ဒီဓနုဖြူရဲ့ဟိုမြစ်ဘွားမှာပေါ့လေအဲ့ဒီမှာဆုံးမသွားတယ်ဆိုတော့ကျွန်တော်တို့မြင်တယ်ဘလောက်ကျွန်တော်တို့တောင်ပေါ်မှာအလင်းလင်းတဲ့လူကအင်မတန်မှကြောက်ဖို့ကောင်းတယ်သူကသူ့များကိုလင်းနေတယ်လို့သူ့များကလည်းသူ့ကိုမြင်နေတယ်သူ့မကောင်းတာလို့ရင်သူကအလင်းထဲမှာရှိတဲ့အတွက်ကြောင့်မလို့သူ့များကိုသူ့ကောင်းတာလို့ရင်ကောင်းတဲ့အလင်းကတခြားလူရှိသွားတယ်လို့သူ့မကောင်းတာလို့ရင်မကောင်းတဲ့အလင်းကလည်းမကောင်းတဲ့အရာကိုလည်းသူများတွေကအလင်းထဲမှာမြင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တာသနာပြုဆရာတွေကဘလောက်ထိအနစ်နာခံပြီးတော့အလင်းထဲမှာပြသွားတော့ဆိုတော့မိသားစုတွေဆုံးမရတယ်။နောက်ဆုံးမှကျွန်တော်တို့ဒီတာသနာပြုတဲ့အခါမှာဦးနှောတို့ဦးပြားတို့အစရှိတဲ့သူတို့ကရန်ကုန်လာပြီးဒီအသင်းတော်ထူထောင်နေ။ဂျက်ဆင်နဲ့အတူတူသွားပြီးတော့မော်လမြိုင်မှာလည်းကျွန်တော်ထူထောင်နေ။အဲ့ဒီအခါမှာမကြာမီမှာပဲဒီအင်္ဂလိပ်နဲ့မြန်မာစစ်ပွဲဖြစ်တဲ့အခါမှာတန်တရားဖြစ်ပြီးတော့ကျက်ချင်းကိုဖမ်းသွားတယ်ဒါပေမဲ့ဦးနှောတို့ဦးပြတို့ဘာဖြစ်လဲဆိုတော့တမိုင်းကြောင်းတော့မရှိတော့တမိုင်းကြောင်းတချို့ကတော့ဘာဖြစ်ပေါ်ပြထားလဲဆိုတော့ तू ကဟလာသူတို့ကိုရောပြီးတော့เนาะကျွန်တော်တို့တတ်ဖြတ်တဲ့အထဲမှာเนาะနိုင်ငံသားတွေတဲ့เนาะပတ်သက်တဲ့အတွက်ကြောင့်တတ်ဖြတ်တဲ့အထဲမှာပါသွားတယ်ဆိုပြီးတော့ကျွန်တော်ဖြစ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာကိုကိုကိုလဲကိုဘာတတ်တယ်လဲကိုဘာသိတယ်လဲကိုဘာဘုရားသခင်ကိုဆက်ကပ်လဲဆိုတာဒါတို့ဘုရားသခင်ကိုဆက်ကပ်နေလို့စံစာလေးတွေညွတ်နေုံနဲ့တရားဟောချက်တွေနားထောင်နေုံနဲ့နောက် Bible study တွေယူနေုံနဲ့ဖျားရှုံအောင်မှန်မှန်တက်ယုံနဲ့မရဘူးကိုကအဲ့ဒီပုံမှာအခြေခံပြီးအလုပ်လုပ်ရတော့ရွေ့လျားတော့အလင်းလုတ်တော့မယ်ဆိုရင်ကို့မှာဘာပဲလဲဆိုတော့ struggle ရှိလာရုန်းကန်မှုတွေရှိလာနော်တိုးတိုက်မှုတွေဖြစ်လာသူများကို့မြင်တဲ့အမြင်တွေဖြစ်လာဒါတွေကိုကျွန်တော်တို့ဘာပဲလဲဆိုတော့ကြော်လွှားမှာပိုင်းဖြစ်တဲ့အတွက်ကြောင့်ထိုင်နေတဲ့အခါမှာတော့ဘာမှမသိထသွားတဲ့အခါမှာ तू အကျိုးလားလူကောင်းလားဆိုတာလူများသိတယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းထသွားတဲ့အခါမှာကောင်းတဲ့အနေထားနဲ့ကျွန်တော်ဖြစ်ဖွယ်ရအတွက်ကကျွန်တော်တို့ဒီမှာတမန်ကျမ်းစာမှာတော့ရှင်မသဲ9မှာတော့ကျွန်တော်ဘာပြောခုနရဲ့အဆက်မတိုင်ခင်မှာတော့ရှင်မသဲခရစ်ဝင်အခန်းကြီး9အငယ်30ဆက်နှစ်မှာတော့ဖြောင့်မတ်ခြင်းတရားကြောင့်နှောက်ယှက်နှင်းဆဲခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏
เจ้ามูกากางเงินนางนอดีทูตรุ่ยนางพี่อีงาจังเต็นโอโกเกย์เงินเซียวมันมันเบลี่พี่ดีกาเต็นยาดอกาเต็นโอดีเมงลาสีจ้าอีความเหี้ยวเฉลี่ยเงินสีจ้าโลเจ้ามูกากางเงินปูนายเต็นโออีจูดีจีลาเบอีเต็นโอสีกาปอทโนปยอเพดูนิดูปยอปยอเพดูโกทูนิดูเงินเซียจ้าบีงาจังจันโนรุนิดีลงงานลูดีมิสูตูดูใจใจเนลงมาเมื่อไปพิจารุจันโนรุดีกาเลอุนอรุอุปยารุจะจัดเซนุฟิลิปเกอริโรตุรีโลกเฮเรธามาตุรีมีดาวดุรีสักกับบีโรจันโนรุโลตาตนาบีโลตโลจันโนรุโลกเดลงามาเลมิมิโรเนปัตเตเดลงานีมามิมิโรสักกับบีโรโลกจ้าเดลูมิมิโรสักกับบีชาพุนีเรสาตาวมาสาตาวีโลงานีมาปิญญาอีโลงานีมาเสียวเนโลกเดลงานีมานับเราจันโนรุสีบอยโลงานีมาพยานที่เขียนบ่งนกูเทียนชาอ๋อพิโลกไหนเนี่ยยาดีบ้าแท้พี่ว่าจันโนรุมันเส้นงามบุษย์โลกามาจันโนรุโลงานตัดตัดพยานที่เขียนโลงานตัดตัดพิจารณาพิจารณาตาดนาพิจูสระก้าตาดนาพิจูโลงานกูตัดตัดเมจันโนรุเต็นวันนี้โลกเราตาดนาอุศยารีโลกเดลูอะเต็นดูเต็นนาได้เนกาเลยมิมิโรโลกเดลโลงานสาวนาเด็กันนี่เราตาดนาพิตัวมิวเนี่ยเราได้ลงงานมิวเรียวพอสาวมาน้องเนี่ยปองนั่งเสียต้องเจอมาจันโรยเดียดาริยาบาพิลาโซเจ้าหน้ามาพิบาเดียดาเจ้าผู้สุราเทจันโรยสักกันหูเนี่ยตัวมาพิจารณาเจ้าน้องสาวเนี่ยตะคุนี่เนี่ยเราจันโรคงอาเป็นจันโรตะเกวลงงานเราได้ข่าวมาที่เสียวเมื่อไหร่เนี่ยปัตตบิโรยินยายกูจันงานจีเนี่ยพิบิโรมาเดวิดลิฟวิงสโตงอ่ะสกอตแลนด์อ่ะเราแอฟริกามาตัวศิบิญญาเลยตัวเต็มปีดีเลยพี่อาทิตย์มุโรสาวเนี่ยนักสักคนในนี้ลงลงนักสักคนในนี้ลงลงมาเนี่ยพี่อาเลยพี่ดีเลยพี่เราแอฟริกาได้มาสักชาวเนี่ยเราตัวลวดดีเลยเราจ้าไก่ลูกจ้าไก่ลูกเล็ดเพกาเลยจ้าดีอากงเนี่ยสาต้องหูขันเลยอาดีเลยเล็บยาจีเนี่ยเล็ดเพกาเลยพี่อาทิตย์มุโรสาวเนี่ยเราส่งอะไรมาไม่ตู่ส่งมาตัวเลยสุดท้ายเนี่ยล่ะส่งมาตัวเลยพี่เราตู่เราส่งบ้ามาเกลือสระมิโนงาเราหูพี่อันเตะเกตแกเวงาเตยตัวลงงาอลองอยู่มั้ยสวยงาเนี่ย2ลงดาวโกแอฟริกามาทาเก็ตไล่มางาเตยตัวเนี่ย2ลงดาวโกผ่าทุบพี่รอแอฟริกาเนี่ยเหมยมาเวทาเก็ตพี่รอจันเนี่ยขันนาโกราเตยตัวซะมาอะเดาโกตูอ่ะกระดิติสาเนี่ยปิ้วพี่รอตูอธีนาฤาหมาเก็ตไอ้ตัวเจ้านอกซုံးตูเตยตัวได้คามาตูเนี่ย2ลงดาวกาแอฟริกาไต่มาจันเยแค่พี่ขันนาโกดาลินเดียวยောက်ตัวเลยสรอกสกอตแลนด์โหเปลี่ยนยောက်เลยไอ้ตูเนี่ยอาตุมามาจี้နေจ้าได้คามาลูฤาตะหลอกญาได้คามาญาได้มาลูเตี่ยวกะบาပြောเลยสรอกแม่ยีจ่าเนี่ยတခြားလူတယောက်ကမင်းဘာလို့ငိုနေလဲအေးတဲ့เนาะဒီ David Livingstone ကတော့တာဝန်ကျေသွားပြီတဲ့ငါကသူ့လူငါတာဝန်မကျေတဲ့အတွက်ကြောင့်ငါမျက်ရည်ကျတာတဲ့သူလောက်ခဲ့တဲ့အရာကဘုရားသခင်ရဲ့လုပ်ငန်းကိုလုပ်တယ်လို့လူမွေရေးလုပ်ငန်းလုပ်တာကိုငါတို့ကသိတယ်ဒါပေမဲ့သူ့လူငါမလုပ်နိုင်တဲ့လူတယောက်ငါဖြစ်နေပါလားဆိုတာကိုငါသိတဲ့အတွက်ကြောင့်ငါမျက်ရည်ကျပါတယ်ဒီ David Livingstone ကလည်းဘုရားသခင်ရဲ့အရာနဲ့ဆက်ဆိုင်တဲ့အရာမအပကျန်တဲ့အရာဟာငါအတွက်အချင်းကြီးပါပဲဆိုပြီးတော့ဒီစကားမျိုးလဲသုံးခဲ့တဲ့အတွက်ကြောင့်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်တို့ခရစ်ယာန်များခရစ်တော်ကိုယုံကြည်တဲ့လူများဟာတာဝန်အားလုံးမှာရှိပါတယ်။ဥနှောင်းကောင်းတယ်ဥနှောင်းကိုတရိရတယ်ဆိုတာဥနှောင်းလုတ်တယ်လို့ဥနှောင်းအသေးခံတယ်လို့ဥနှောင်းတို့ကလည်းဘာသာပြန်မှဝိုင်းကူတယ်သူတို့လည်းသူတို့လုံနိုင်တယ်လို့လုံနိုင်တယ်လို့ကလေးနဲ့လုတ်တယ်လို့ကျွန်တော်တို့ကလည်းကျွန်တော်တို့ခင်မှာကျွန်တော်လုံနိုင်တဲ့အရာနဲ့ပို့ပြီးထပ်ပြီးတော့ကျွန်တော်ဖရားသခင်ဘုန်းတော်ကိုထင်ရှားအောင်လုံကြတော်မှာကျွန်တော်ရဲ့တာသနာလဲကျယ်ပြန့်လာသလိုဖယားသခင်ကိုလူတွေသိလာသလိုကျွန်တော်ရဲ့ယုံကြည်ခြင်းတွေအားလဲပို့ပြီးတော့တိုးမြင့်သွားမှာဖြစ်တဲ့ကြောင့်ဒီနေ့အနေနဲ့အားလုံးထကြပြီးတော့မိမိတို့ရှိတဲ့နေရာမှာအလင်းကိုလင်းကြပါစို့လို့ပြောရင်းနဲ့ပဲကျွန်တော်အနေနဲ့ညီကုန်းချုပ်ပါတယ်အထူးပဲကျေးဇူးတင်